မလာဝီနိုင်ငံမှာလွန်ခဲ့တဲ့သတင်းပတ်ကတိုက်ခိုက်ခဲ့တဲ့ဆိုက်ကလုန်းဖရက်ဒီကြောင့်လူငါသိန်းကျော်ဘေးလွရာရွှေ့ပြောင်းခဲ့ကြရတယ်လို့ကုလသမဂ္ဂကမတ်လ21ရက်မှာပြောကြားခဲ့ပြီးလူသားချင်းစာနာထောက်ထားမှုဆိုင်ရာလိုအပ်ချက်တွေမြင့်တက်နေလို့သတိပေးပြောကြားခဲ့ပါတယ်။ဆိုက်ကလုန်းဖရက်ဒီဟာမလာဝီနိုင်ငံတောင်ပိုင်းမှာ6ရက်အတွင်း6လစာမူရီချိန်နဲ့မူရသုံးမူတွေဖြစ်ပွားခဲ့တာကြောင့်ရေကြီးမှုတွေနဲ့မြေပြုံမှုတွေဖြစ်ပွားကနေအိမ်တွေလမ်းတွေနဲ့တံတားတွေပျက်စီးခဲ့ပါတယ်။မလာဝီနိုင်ငံတောင်ပိုင်းမှာဆိုက်ကလုန်းကြောင့်သေဆုံးသူ900နီးပါးရှိပြီးဖေဖော်ဝါရီလကုန်ကတည်းကအခြားတောင်အာဖရိကနိုင်ငံတွေမှာနောက်ထပ်လူပေါင်း150သေဆုံးခဲ့တယ်လို့ကုလသမဂ္ဂအေဂျင်စီမှထုတ်ပြန်ထားတဲ့အချက်အလက်မှဖော်ပြထားပါတယ်။မလာဝီမှာရေကြီးမှုကြောင့်လူပေါင်း9,250နီးပါးရွှေ့ပြောင်းခဲ့ကြရပြီးလူ469ဦးထပ်မံသေဆုံးခဲ့တယ်လို့ကုလသမဂ္ဂရွှေ့ပြောင်းသူများဆိုင်ရာနိုင်ငံတကာအဖွဲ့အစည်း IOM ကပြောကြားခဲ့ပါတယ်။ဆိုက်ကလုန်းကြောင့်ပြင်းထန်စွာရသောနယ်မြေလေပြင်းတွေနဲ့ရေကြီးမှုတွေဟာခရိုင်14ခုမှရာစုနှစ်တဝက်နီးပါးအတွင်းလူသေဆုံးမှုတွေကိုဖြစ်စေခဲ့ပြီးလူ1300ထပ်မံထိခိုက်ဒဏ်ရာရရှိက429ဦးပျောက်ဆုံးနေပါတယ်လို့အာဏာပိုင်တွေကပြောကြားခဲ့ပါတယ်။ရှောက်ဖွေနှင့်ကယ်ဆယ်လုံဆောင်ချက်တွေကိုလုံဆောင်လျက်ရှိပြီးလူ1000ကျော်ကိုဘေးလွတ်ရာရွှေ့ပြောင်းပေးခဲ့ကအရေးပေါ်ကယ်ဆယ်ရေးစခန်း900ကျော်ကိုဖွင့်လှစ်ပေးထားကြောင်း၎င်းကဆိုပါတယ်။ဆိုက်ကလုန်းထံခန့်စားရသူတွေဟာယာယီနေထိုင်မှုနေရာအစားအစာတန့်ရှင်းနေရေးမေလာစနေနဲ့တန်ရှင်ရေးကျောင်းမိုင်နဲ့ကာကွယ်မှုတွေအပါအဝင်လူသားချင်းစာနာထောက်ထားမှုဆိုင်ရာပံ့ပိုးမှုတွေကိုချက်ချင်းလိုအပ်နေပါတယ်လို့၎င်းကထပ်မံပြောကြားခဲ့ပါတယ်။မလာဝီနိုင်ငံဟာမုန်တိုင်းတိုက်ခတ်နေချိန်မှာလူသေဆုံးမှုတွေဖြစ်ပေါ်စေတဲ့ကာလာဝမ်ယောဂါကူးစက်ဖြစ်ပွားမှုနဲ့အင်းဆိုင်နေရခြင်းဖြစ်ပါတယ်။ကာလာဝမ်ယောဂါကြောင့်လူ1900ကျော်သေဆုံးခဲ့ပြီးအာဏာပိုင်တွေနဲ့အစိုးရမဟုတ်တဲ့အဖွဲ့အစည်းတွေကအခြေအနေပုံမဆိုးရွားလာမှာကိုစိုးရိမ်နေကြပါတယ်။မလာဝီနိုင်ငံသားတွေဟာအလားအလာရှိတဲ့ကာလာကြာရှည်တည်ရောက်မှုတွေနဲ့အတူနောက်ထပ်ဆိုးရွားတဲ့သဘာဝဘေးအနေနဲ့ရင်ဆိုင်နေရပါတယ်။ကျွန်တော်တို့အနေနဲ့ဆိုက်ကလုန်းထန်တဲ့အသားဝိုင်းနေစီကိုအရေးတကြီးရောက်ရှိနိုင်ဖို့အရေးကြီးပါတယ်လို့ IOM ကပြောကြားခဲ့ပါတယ်။ဆိုက်ကလုန်းဖရက်ဒီဟာဖေဖော်ဝါရီလကုန်ပိုင်းမှာအာဖရိကတောင်ပိုင်းကိုပထမဆုံးဝင်ရောက်တိုက်ခတ်ခဲ့ပြီးမာဒါဂတ်စကာနဲ့မိုဆမ်ဘစ်နိုင်ငံတို့မှဝင်ရောက်တိုက်ခတ်ခဲ့ကမလာဝီနိုင်ငံကိုဆက်လက်တိုက်ခတ်ခဲ့ပါတယ်။မာဒါဂတ်စကာနဲ့မိုဇမ်ဘစ်နိုင်ငံတို့မှာလူတသန်းကျော်မုန်တိုင်းထန်သင်ခံခဲ့ရပြီးလူ36,000ကျော်နိုင်ငံတွင်းရွှေ့ပြောင်းနေထိုင်ခဲ့ရတယ်လို့ IOM ကဆိုပါတယ်။ရာသီဥတုပြောင်းလဲမှုနဲ့ဆက်နွယ်တဲ့အလွန်ဆိုးရွားရာသီဥတုဟာကမ္ဘာတဝှမ်းမှာရွှေ့ပြောင်းနေထိုင်မှုတွေကိုမြင့်တက်စေခဲ့ပြီးအထူးသဖြင့်ခန္ဓာအားနည်းတဲ့နိုင်ငံတွေမှာဖြစ်တယ်လို့ပြောကြခဲ့ပါတယ်။လွန်ခဲ့တဲ့10နှစ်ကျော်အတွင်းမုန်တိုင်းတွေ၊ရေကြီးမှုတွေ၊မိုးကောင်မှုတွေနဲ့ရာသီဥတုနဲ့ဆက်နွယ်တဲ့သဘာဝဘေးရန်တွေကြောင့်နှစ်စဉ်လူ 21.6 သန်းနိုင်ငံတွင်းရွှေ့ပြောင်းနေထိုင်ကြရတယ်လို့ IOM ကဆိုပါတယ်။